ကျေးဇူးပါဟုတ်ဟိုဟာဒီနေ့က Enervon season ကလိမ်မော်ရမော်ဒါမဲ့ဒီနေ့ကမင်းဆန်တို့ဟို hip hop အပုံ hip hop sense ပုံစံမျိုးနဲ့အရင်စထွက်မယ် rap တချင်းနဲ့စထွက်မယ်ဆိုတော့ hip hop sense နဲ့ပုံစံမျိုးလေးဟိုပေါ့ပါမင်းဆန်ထုံးတိုင်းပေါ့ပါခုံလို့ကောင်းတဲ့ဟာမျိုးဝတ်ထားပါရှုပ်ရှက်လေးပေါ့ရှုပ်ရှက်လေးကြိုက်တယ်ဟာဟာဟိုဒါကတော့မင်းဆန်ရာ hip hop ဆိုတော့ပေါ့နော်ဟိုတပွဲနဲ့တပွဲမတူအောင်ဝတ်စားစင်ရင်မှုလေဝင်စား hip hop ဆိုင်အောင်ဘယ်လိုဝင်မလဲ performance ကဘယ်လိုလုပ်မလဲအဲ့လိုမျိုးတိကျစဉ်းစားပါတော့ဘယ်နဲ့ဘယ် performance တွေမထက်အောင်ပေါ့နော်အကဟိုကရတပုတ်ပုတ်အပုတ်မှာ choreography ကတူရယ်ဆိုရင်တော့ perform လုပ်တဲ့ဟာလေးမတူအောင်ဆိုင်တို့စဉ်းစားရအဝင်စားကလည်းဒီတစ်ခေါက်မှာ hip hop အဲ့လိုမျိုးဆက်လိုက်မယ်လူငယ်ဆိုင်တော့တစ်ခေါက်ကြာနည်းနည်းလေးအမာဘက်သွားလိုက်မယ်အဲ့လိုမျိုးလေးစဉ်းစားပါတယ်ဟိုအမြဲပွဲတွေရှိပြီဆိုရင်ပွဲတွေကိုစလက်ခံကြရမဆိုင်ဒီဘက်မှာဘာလုပ်ရင်ကောင်းမလဲဆိုပြီးတော့အမြဲကြိုးပြီးတော့စဉ်းစားထားပါတယ်ဒါပေမဲ့ဟိုအထူးတလဲရစဉ်းစားဖြစ်ပေါ့နော်လို့ကိုနဲ့အဆင်ပြေမယ်ထင်တာကိုကြိုက်တာလေးဟိုလိုမျိုးဟိုကြည့်ဒီကြည့်အဲ့လိုမျိုးဟိုစဉ်းစားပြီးတော့ဒီဇိုင်နာနဲ့လည်းတိုင်ပင်ပြီးတော့ချုပ်ဖြစ်ပါတယ်ဟုတ်ဟိုထိပြီးချုပ်တဲ့အဲ့လိုဒီဇိုင်လေးရောစဉ်းစားပြီးချုပ်တဲ့ဟာလေးတွေရှိလားဟာအာဒါဆိုလည်းဒါမှပုံချုပ်ပေးထားပါတော့အဲ့လိုမျိုး ready made ပုံစံကိုပဲဟို ready made ပုံစံကိုပဲအဲ့လိုမျိုးနည်းနည်းအဲ့လိုမျိုး rapper ပုံစံပါရှုပ်ရှက်နေအောင်အဲ့လိုမျိုးချုပ်ထားပါ ready made ကြောင့်မဆက်နေရတိတ်ပြီးမတော်ဘူးတချို့ဟာဆိုအဲ့လိုမျိုးဆိုတော့ဟုတ်ဟိုစဉ်းစားဟာရှိရယ်ကိုကြိုက်တဲ့ပုံလေးဆိုလည်းအများကြီးစုထားရယ်မဂဇင်းတွေတွေကတွေ့ရင်လည်းစုရယ် internet ကတွေ့ရင်လည်းစုရယ်ပြီးတော့တက်တက်လေးတစ်ခါကြာရင်လေ့လာရယ် fashion trend ဘယ်လိုဖြစ်လဲ hip hop ကဘယ်လိုဖြစ်လဲပြီးတော့ကိုကြိုက်တဲ့အဆိုတော်တွေနိုင်ငံသားမှာလို့ hip hop ဆန်တဲ့လူဘယ်လိုမျိုးဝင်လဲလေ့လာဖြစ်ပါတယ်ဟုတ်ဟုတ်အဲ့တော့ with လက်ခံပြရအောင်ဘယ်လိုလေးဖြစ်နေအယောပွားပါလေအဝေးလက်ကခြေချစရာနေရာမရှိမရှိအောင်ပြဖို့ကမရှက်တယ်အဲ့ဒါဘသူကတကယ်သေးနေရာမပေးဖို့ရအပိတ်ထားတယ်လို့အိတ်လာပြီဆိုရင်အဲ့လိုမျိုးပေါ့နော်အဝေးလက်ကတက်တက်မိဆက်နေရာအိတ်ခန်းကတက်တက်ထားပြီမယ်အဝေးလက်ကရလည်းဖြုတ်ပွားအိတ်ခန်းကလည်းအဝတ်တွေနဲ့ရှုပ်ပွားအဲ့လိုအဝတ်တွေနဲ့ရှုပ်ပွားတယ်အဲ့လိုမျိုးအဲ့လိုပွားပလဲပွားပလဲနေရာပေါ့နော်အဲ့တော့မကြည့်ပါနဲ့လို့ဟုတ်ကဲ့ပြီးစင်တော့ကြုံကြုံတော့သူများကိုလှူပြတယ်ဒါမဲ့တစ်ခါချင်းကို့ဝစ်စားပေါ့နော်ကို့ဝစ်စားရဲ့ဘလင်းဘလင်းတွေဟိုလိုမျိုးအချွန်နေတက်တယ်အဲ့လိုမျိုးဒီလိုမျိုးတွေဆိုတော့သူများကိုဟိုမိရမဲ့ကလေးပဲပြန်လှူဖို့ကြာကို့ဝစ်စားရဲ့ဝေးပါတယ်ကျွန်တော်တောင်လေးကိုဖြစ်တယ်ချုပ်ဟာကြောင်တိတ်နာပေါ့အဲ့လိုမျိုးမစက်နေအရန်ပေးကျင်တယ်ပေါ့နော်တစ်ခါချင်းပေးစရာလူကလည်းမရှိသလိုခံစားရတယ်အဲ့လိုမျိုးကလေးចောင်းနေပါလှူဖို့ကြာလဲတိတ်ချရွေးရတယ်သူတို့နဲ့တကယ်တော့ဝင်ပါပေါ့နော်ရိုးဟာကြရင်တော့သုံးမဝင်ဘူးပေါ့နော်အဲ့တော့အိမ်မှာအများကြီးပုံနေတာအများရယ်ဟိုရိုးရိုးတာမန်ဝစ်စားကတော့မစက်နေလှူပြစ်ပါတယ်အများတန်းဟုတ်အမပြောလို့ပဲအိမ်မှာမသိမ်းထားချင်တော့မှအိမ်မှာအဲ့ဒါရာအများရယ်ပို့နေအဲ့ဒါတော်အများနေအထုတ်ကလေးဟုတ်ဟုတ် Yo Yo the team is me by the holy dilu still a chat chat တောင်ဆောင်မှာရက်ပြရလို့နေချောင်းချိုင်းရှင်းပြလက်လက်တော့ sorry လို့မနေလာနေနေတက်ခဲ့ပြီးတော့ yes set ဒီလွယ်ရင်းငါပတ်နေတယ်ငါနေစဖို့ဆက်ချင်လဲမလောက်နဲ့ပါတော့เนาะမိဆိုင်တတိကဲတွေကသချင်းတော်များများရိုက်သွားဖို့ရှိပါတယ်အဲ့တော့တတိကဲတွေကသချင်းတွေဟို music video တွေအများကြီးထွက်လာဖို့ရှိတယ်ပေါ့เนาะအဲ့တော့စောင့်နေအားပေးပါလို့မပြောမိဆိုင်ကသချင်းတစ်မျိုးပဲလုပ်တတ်တာပေါ့เนาะဟိုသူများရဲ့လို့တရုပ်ဆောင်နေပါတယ်မိဆိုင်မလုပ်တတ်ဘူးဆိုတော့ဟိုသချင်းနဲ့ပဲပြည့်စက်ကြီးကိုအများအလုပ်ကျွေးပြုနိုင်ဖို့အတွက်အများအကောင်းဆုံးဖြစ်အောင်စူးစမ်းနေပါတယ်လို့ဟိုပြည့်စက်ကြီးအားပေးပါပြည့်စက်ကြီးလည်းစုံကျင်တဲ့ပြည့်စက်တွေလည်းစုံမြဲမြဲစုံပါစေအများအကျမ်းမှဆန္ဒပြုရှင်ပါလို့မိဆိုင်စတောင်းပေးပါတယ်ဟုတ်ကဲ့ရှင်